ောက်ဆုံးမှာမူးမေ့မယ်သတိလစ်တဲ့အထိဖြစ်နိုင်တယ်အဲ့ဒါကိုသတိမမူမီပဲနဲ့အပူချိန်ကိုပြန်ပြီးတော့ထမပေးနိုင်ဘူးဆိုလို့ရှိရင်အသက်ဆုံးရှုံးထိဖြစ်နိုင်တယ်အခုလိုနေရာဒီကာလမှာနှွေနေဘူတန်ကိုလူတိုင်းလူလူခန်းစားနေရပါတယ်။အဲ့ဒီတဲကမှအရေးကြီးဆုံးတဲ့လူတွေကိုစိုးရိမ်ရအောင်ဖြစ်တဲ့အခြေအနေကတော့ heat stroke လို့ခေါ်တဲ့အပူကြောင့်လေဖြတ်ခြင်းပါ။ heat stroke ဟာဒီအပူချိန်ကြောင့်ဖြစ်တဲ့ရောဂါအခြေအနေတွေကမှလူသက်ကိုသေစေနံလောက်တဲ့အထိပြင်းထန်ပြီးတော့အရေးကြီးတဲ့ရောဂါအခြေအနေတစ်ခုဖြစ်ပါတယ်။အဲ့တော့အပူချိန်မြင့်တက်လာတယ်ဆိုလို့ရှိတာဘယ်လောက်ကိုပြောတာလဲဆိုရင်ပတ်ဝန်းကျင်အပူချိန်က35ဒီဂရီဆဲလ်ဆီယပ်ထက်မြင့်မားလာရင်ဒါပူလာတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့ဒီမှာတခုသိထားဖို့ကတော့လူရဲ့ခန္ဓာကိုယ်ရဲ့အပူချိန်ပေါ့နော်လူရဲ့ခန္ဓာကိုယ်ရဲ့အပူချိန်ဟာဆိုလို့ရှိရင်38ဒီဂရီဆဲလ်ဆီယပ်ရှိပါတယ်အဲ့တော့38ဒီဂရီဆဲလ်ဆီယပ်ရှိတော့မှသာလျှင်ဆရာတို့ရဲ့ခန္ဓာကိုယ်ရဲ့ကဇီဝကံမှာဖြစ်ဖြစ်စင်နေတာဒါပုံမှန်လေးလေပတ်နိုင်မှာဖြစ်ပါတယ်ဒီထက်ပိုပြီးမြင့်လာတယ်ဆိုရင်ခန္ဓာကိုယ်ကပုံမှန်လုပ်ငန်းဆောင်တာတွေမလုပ်နိုင်တဲ့အခါမှာ38ဒီဂရီဖြစ်အောင်ပြန်ပြီးတော့ခန္ဓာကိုယ်ကပြင်ဆင်ထားတာမျိုးရှိတယ်ဥပမာအဖြစ်တော့ဒီခန္ဓာကိုယ်ကနေချွေးထွက်ပြီးတော့အပူချိန်ကို38ဒီဂရီရအောင်ပြန်ပြီးတော့ပြင်ဆင်ထားတာမျိုးရှိတယ်ပေါ့နော်ဆိုတော့ဒီပတ်ဝန်းကျင်အပူချိန်ဟာ35 39ကနေကျော်ပြီဆိုရင်စပြီးတော့ဒီအပူဒဏ်ကြောင့်ဖြစ်တဲ့နောက်ဆက်တွဲကျန်းမာရေးပြဿနာတွေကြုံဆုံလာမှာပဲဖြစ်ပါတယ်။တာမန်လူတွေကိုတော့ကျန်းမာရေးထိခိုက်ဆိုးရွားနိုင်စေတဲ့ heat stroke ကကလေးတွေငယ်တွေနာတာရှည်ယောဂတွေတွေနဲ့တကြီးရွယ်ဝေးတွေတော့လုံးဝအန္တရာယ်ပါပဲ။သူတို့အတွက် heat stroke ကဘလို့အန္တရာယ်ရှိစေနိုင်တာလဲ။အဲ့တော့ဒီနာတာရှည်ယောဂသည်တွေအနေနဲ့ဆိုလို့ရှိရင်တော့စီးကျူယောဂသည်တွေပါတယ်နာတာရှည်နှလုံးယောဂသမားတွေပါတယ်နာတာရှည်အဆုတ်ရောင်ယောဂသမားတွေပါတယ်အဲ့တော့သူတို့ကဆိုလို့ရှိရင်ဒီအပူချိန်မြင့်မားလာတာနဲ့အမျှဒီသက်ဆိုင်ရာသူတို့ရဲ့ယောဂအခြေအနေတွေပိုပြီးဆိုးရွားလာတာတွေ့တယ်ဆိုတော့နာတာရှည်ယောဂဝေဒနာသည်တွေလေဖြတ်ထားတဲ့သူတွေအပြင်ကနေပြုစုစောင့်ရှောက်တဲ့သူကရေတိုက်မှသူကရေတောက်လို့ရမယ်အဲ့တော့ဂရင်မမလဲနေတယ်ပတ်ဝန်းကျင်ကလည်းနော်ပူအိုက်ဆုနေတယ်ချွေးတွေထွက်တယ်နော်ရေအာချောက်ပြီးမဲ့မပြောနိုင်ဘူးလေဖြတ်ထားတယ်ပြောနိုင်တော့လဲပတ်ဝန်းကျင်မှာလူမရှိဘူးဆိုတော့ဒီလိုလူတွေဒီဟီးဆုတ်ရနိုင်ပြီများတယ်ကလေးသူငယ်တွေနော်အာချောက်လို့ရေတောက်အမှန်မသိဘူးသူကသူကစားနေဘူးတဲမှာကစားရင်ကစားနေမယ်ချွေးတွေထွက်ပြီးတလုံးလုံးလို့နေမယ်ခုနပြောတဲ့လက္ခဏာတွေသူတို့မသိဘူးပြီးမှကလေးကအပူလွန်ပြီးတော့နော်တတိလစ်တလို့ပြောသလိုဆိုတာမရတဲ့အချိန်ဆိုတာတွေမှားတဲ့အချိန်မှာမှကိုကဟီးစုတ်မှမတိပဲနဲ့ဆေးရုံခေါ်သွားတတ်တာမျိုးကြီးဟီးစုတ်ဖြစ်တယ်ဆိုတာတကယ်တော့ရေဓာတ်ဆုံးရှုံးတာစားဓာတ်ဆုံးရှုံးတာကြောင့်ဖြစ်ရတာဖြစ်ပါတယ်။ဒါကြောင့်လေရေစာချိန်မှာရေတောက်ဖို့ကိုယ့်ဘာသာကိုယ်မတက်နိုင်တဲ့အိယာရဲ့လက်နဲ့တကြည်ရွယ်ဦးတွေခလေးတငယ်နဲ့နာတာရှည်ယောဂတဲ့တွေမှာဟီးစုတ်ကပိုပြီးတော့အဖြစ်များတာဖြစ်ရပါတယ်။ဒါဆိုလို့ရှင်တာမန်သူတွေကရောအပူဒဏ်ကိုမကြောက်ရဘူးလား။ကျန်းမာနေတဲ့လူငယ်လူလတ်ပိုင်းနေရာဆိုလို့ရှင်ယောဂလည်းမရှိဘဲနဲ့ဒီအပူဒဏ်ကြောင့်ဖြစ်တဲ့နောက်ဆက်တွေကျန်းမာရေးပြဿနာတွေခံစားရတာရှိတယ်။ဒီအပူဒဏ်ကြောင့်မူးမေ့လဲတာပေါ့နော်ဆိုတော့ဒါကတော့အဓိကအဖြစ်တော့ပူတယ်ခန္ဓာကိုယ်ကချွေးထွက်တဲ့အခါမှာဒီရေဓာတ်ခန်းချောက်တယ်အဲ့ဒီအချိန်မှာဆရာတို့ဒီပူလိုက်အေးလိုက်ဖြစ်လိုက်တဲ့အချိန်မှာအုံနောက်ထဲကိုသွေးရောက်တာနေသွားရင်မူးမေ့ပြီးလဲသွားတတ်တယ်ပေါ့နော်ပြီးတဲ့အခါကျတော့ဒီခန္ဓာကိုယ်ထဲမှာရေဓာတ်တွေချွေးကနေဆုံးရှုံးနေပေါ့အဲ့တော့ချွေးထဲမှာချွေးထွက်ပြီးဆုံးရှုံးတဲ့အခါမှာရေအပြင်စားဓာတ်ပါပါတယ်ရေရောစားရောဆုံးရှုံးသွားတယ်ဒါပေမဲ့လူမှာတော့ရေငတ်လာတာပေါ့နော်ရေငတ်လာတဲ့အခါကျတော့ရေကြီးပဲတောက်တယ်အဲ့တော့ရေပဲတောက်တဲ့အခါကျတော့ဆုံးရှုံးသွားတဲ့ဓာတ်စာပြန်မဖြစ်မိရင်ခန္ဓာကိုယ်ထဲမှာအငန်ဓာတ်ရောချတဲ့အခါမှာတော့ဒီကြွက်တက်တာတို့စတဲ့လက္ခဏာတွေခံစားရတယ် heat cramps လို့ခေါ်တာပေါ့နော်နောက်တစ်ခုကတော့ဒီချွေးထွက်များရင်းနဲ့ကိုယ့်ရဲ့ကိုယ်သွေးပေါင်ခြင်းကတဖြည်းဖြည်းကျဆင်းလာတယ်60 60အောက်ရတဲ့ရောက်တဲ့အခါမှာကျတော့ဆရာတို့ဒီသွေးလန့်တဲ့လက္ခဏာမျိုးလေးတွေခံစားရတယ်နော်အဲ့ဒါကျတော့ခေါင်းမူးတယ်တို့မျက်စိပြတယ်ရေငတ်တယ်အာချောက်တယ်မောရဲရင်တုံနေစတဲ့အပြင်ဒီလိုလက္ခဏာလေးတွေခံစားရတယ်ခြေပြားလက်ပြားတွေအေးဆက်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင် heat exhaustion လို့ခေါ်တယ်အဲ့တော့သူလည်းပဲမူးမေ့ပြီးလဲကျနိုင်တဲ့အထဲမှာပါတယ်နော်နောက်တစ်ခုကတော့ဒီအရေးကြီးဆုံးဖြစ်တဲ့ heat stroke ပေါ့နော်အဲ့တော့ heat stroke ကတော့ဘာဖြစ်တာလဲဆိုတော့ဒီအပူကြောင့်လေဖြတ်ခြင်းလို့လည်းခေါ်တယ်ပေါ့နော်ဆိုတော့ခန္ဓာကိုယ်ကြီးကဒီအပူချိန်ကိုထိညှိဖို့အတွက်ကိုချွေးတွေထွက်တယ်ချွေးထွက်တော့ရေဓာတ်တွေဆုံးရှုံးတယ်ဆုံးရှုံးတဲ့အခါမှာဆရာတို့ကရေပြန်ဖြစ်ရမယ်အကြောင်းမညီညွတ်လို့ဒီရေပြန်တောက်ပြီးတော့ရေဓာတ်ပြန်မဖြစ်နိုင်တဲ့သူတွေမှာဆိုလို့ရှိရင်ဒီချွေးထွက်အောင်လုပ်ပေးတဲ့ချွေးကလန်းတွေကပျက်စီးသွားတယ်ပျက်စီးတဲ့အခါကျတော့ချွေးကိုမထုတ်နိုင်တော့မထုတ်နိုင်တဲ့အခါမှာခန္ဓာကိုယ်ရဲ့အပူချိန်ဟာတဖြည်းဖြည်းမြင့်လာတယ်40.5ဒီဂရီဆဲလ်ဆီယပ်ဆက်ကျော်သွားလို့ရှိရင်အုံနောက်ကအပူဒဏ်ကိုမခံနိုင်ဘူးအဲ့ဒီမှာ2နာရီလောက်ခံလဲရပြီဆိုလို့ရှိရင်ပြောရဆိုတာတွေပုံမှန်ဖြစ်လာတယ်เนาะနောက်တစ်ခါ
ဒီနောက်ဆုံးမှာမူးမေမဲ့သတိလစ်တဲ့အထိဖြစ်နိုင်တယ်အဲ့ဒါကိုသတိမမူမီပဲနဲ့အပူချိန်ကိုပြန်ပြီးတော့ခြားမပေးနိုင်ဘူးဆိုလို့ရှိရင်အသက်ဆုံးရှုံးထိဖြစ်နိုင်တယ်ပေါ့နော်ဒါဆိုရင်တော့ histone လက္ခဏာရပ်တွေကိုသိဖို့အရန်ကိုအရေးကြီးနေပါပြီဘလို့အခြေအနေတွေက histone ဖြစ်ဖို့စတင်နေပြီလေခုနှစ်ပေးမှာ histone လူနာရှိမရှိဘလို့သိနိုင်မလဲဆိုတာတွေကိုသိဖို့ကလည်းအရန်ကိုအရေးကြီးပါတယ်ခုနရှိမှာဒါ histone ခံစားပြီဆိုလို့ရှိရင်ချွေးထွက်များမယ်အာချောက်မယ်ရင်ငတ်မယ်အသက်ရှူမဝဘူးရင်တုံမယ်မောမယ်ခေါင်းမူးမယ်နော်အဲ့ဒါကိုခံစားတာပြီးရင်အဲ့ခရောင်ချောက်ချားကိုပြောတာဆိုတာမမှန်တာတွေကြတော့ကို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 မသိတော့ဘူးအဲ့ဒါကြတော့ပတ်ဝန်းကျင်ရမယ်သိတော့မယ်နော်နောက်တစ်ခါကိုယ့်ရဲ့အရေးပြားအရေးပြားကပူချစ်ပြီးတော့ညီရဲပြီးတော့ချွေးမထွက်ပဲနဲ့ချောက်ချောက်ကြီးနဲ့ပူချစ်နေမယ်ဒါဆိုလို့ရှိရင်ဒါ histone ဝင်တော့မယ်ပေါ့နော်ဒီအချိန်မှာဂရုပြုပြီးဖို့လိုပါတယ်ဒီလိုအသက်နေရဲ့ကြုံနေတဲ့ histone လူနာကိုတွေ့လာခဲ့ရပြီဆိုလို့ရှိရင်တော့ဆေးရည်ပေးပြီးကုသနေလို့မရပါဘူးရှေးဦးသူနာပြုနီလန်းနဲ့ကုသမှအဆင်ပြေမှာပါဘာလို့အမလဲဆိုရင်တော့အေးတဲ့နေရာကိုရွှေ့ထားဖို့လိုအပ်ပါတယ်။ရေစုံဝတ်နဲ့ခန္ဓာကိုယ်ပေါ်လွှားထားဖို့လိုအပ်ပါတယ်။ရေခဲဘက်နဲ့လေပင်ကြား၊ဂျိုင်းကြား၊ပေါင်ကြားမှာတင်ထားဖို့လိုအပ်ပါတယ်။ဒီလိုမျိုးလုပ်ထားမယ်ဆိုလို့ရှိရင်တော့15မိနစ်ကနေနာရီဘက်ကြာအပူချိန်ကျသွားနိုင်ပါတယ်။ဒီလိုအသက်အန္တရာယ်ကြုံနိုင်တဲ့ histone သာမကတခြားအပူဒဏ်ကြောင့်ဖြစ်တဲ့နောက်ဆက်တွဲကျန်းမာရေးပြဿနာတွေကိုပါမကြုံကျင်ဘူးဆိုလို့ရှိရင်တော့နေပူထဲမသွားဖို့လိုအပ်ပါတယ်။မဖြစ်မနေပြင်သွားရမယ်ဆိုလို့ရှိရင်လည်းဒီလိုဖြူဖြူပွပွချောင်ချီးရဲ့အဝတ်စားရဲ့ဝတ်သင်ပါတယ်အပူဆုံးတဲ့အနက်ရောင်ဝတ်စားမျိုးအယောင်ရင်းတဲ့ဝတ်စားမျိုးတွေမဝတ်သင်ပါဘူးချီနေကမျက်မှန်နဲ့အုတ်ထုတ်စတဲ့အကာအကွယ်ပစ္စည်းတွေကိုအသုံးပြုပြီးတော့အပြင်သွားသင်ပါတယ်အရေကိုလည်းမကြာခဏတောက်ပေးဖို့လိုအပ်ပါတယ်လိုအပ်မယ်ဆိုလို့ရှိရင်တော့ဓာတ်စားရည်ပါတောက်ပေးဖို့လိုပါတယ်ရှင်ရေမြမြတောက်ပြီးချွေးထွက်နေနိုင်တဲ့၍ခန္ဓာကိုယ်ပူချိန်40မကျော်တဲ့၍ histone မဖြစ်ပါဘူးနွေနေပူဒံကိုခန်းစားနေရပေမဲ့လည်းအပူဒံကြောင့်ဖြစ်တဲ့နောက်ဆက်တွဲကျန်းမာရေးပြဿနာတွေကိုမကြုံရအောင်ဒီဗီဒီယိုလေးကအထောက်အပံ့ပြုမယ်လို့ညွှန်လဲပါတယ်။ရေစာတိုင်းရေတောက်ဖို့မင်းနဲ့နော်။